လောကမှာကျွန်တော်တို့မမြင်နိုင်တဲ့ဒါမှမဟုတ်မသိနိုင်တဲ့အရာတွေအများကြီးရှိပါတယ်တချို့ကဒါကိုပုံမြင်လို့ခေါ်ကြမယ်တချို့ကတော့သမိုင်းလို့ယုံကြည်ကြတယ်မြမမြေပေါ်မှာလွန်ခဲ့တဲ့နှစ်ပေါင်း200ကျော်ကနေဒီနေ့အထိလူဖြောများဆဲကြီးညော်ဆဲဖြစ်နေတဲ့ထွက်ရက်ပေါက်ဝိဇာတော်ကြီးတွေရဲ့အကြောင်းကိုကျွန်တော်ပြောပြခြင်းပါတယ်ဒီဇလန်းကိုမြန်မာတက္ကရာ1105ခုနှစ်ကနေစကြည့်ရအောင်နတ်တော်လဆန်း9ရက်တနင်္ဂနွေနေ့လက်ပန်းရှိရွာလီမှာမောင်အောင်ဆိုတဲ့ကလေးလေးတစ်ယောက်ကိုမွေးဖွားခဲ့တယ်သူဟာငင်းစင်ကလေးကတောင်တွင်းကြီးမြို့ကကျေးနီဘုံကြီးကျောင်းမှာပညာသင်ခဲ့ရတာပေါ့ထူးခြားတာကအဲ့ဒီကျောင်းမှာမောင်အောင်နဲ့အတူပညာသင်ခဲ့တဲ့တငယ်ချင်း2ယောက်ရှိတယ်တစ်ယောက်ကမောင်ဝိုင်နောက်တစ်ယောက်ကမောင်မြတ်ကြီးသူတို့3ယောက်ဟာအလွန်ချစ်ကြပြီးတစ်ယောက်ကောင်းစားရင်တစ်ယောက်မအစာကြီးဆိုပြီးဂတိသက်စာတွေထားခဲ့ကြတယ်ဒါပေမဲ့ကံကြမ္မာဆိုတာကစမ်းကြယ်တယ်ဗျာတနေ့မှာကျောင်းနိုင်ဆရာတော်ကြီးကအိမ်မက်တစ်ခုမြင်မဲ့ခဲ့တယ်ဝိဖြူစင်ကြယ်နဲ့ပုဂ္ဂိုလ်ကြီးတဦးကရေကန်တောင်းတစ်ခုကိုညွန်ပြခဲ့တယ်အဲ့ဒီနေရာမှာမောင်အောင်ကကျေးညီဘရုပိုက်တစ်ခုကိုရှာတွေးခဲ့တယ်ဒါဟာမောင်အောင်ရဲ့ဘဝကိုပြောင်းလဲစေမဲ့ပထမဆုံးလျှို့ဝှက်ချက်ဖို့ဆရာတော်ကြီးပြန်လွန်တော်မူတဲ့အခါမှလည်းအမွေခွေးကြတော့မောင်အောင်ရလိုက်တာကဘာထင်တယ်လဲခေါင်းအောင်ဟောင်းကြီးတစ်လုံးမှာဒါပေမဲ့အဲ့ဒီခေါင်းအောင်ထဲမှာဒုတိယမြောက်ကြီးနီပရိုပိုက်ကိုသူထပ်တွေ့ခဲ့ပြန်တယ်အဲ့ဒီကနေစပြီးမောင်အောင်ဟာအတက်ပညာတွေကိုကျင့်ကြံလာတာသူ့ရဲ့အစွမ်းတွေကတရွာလုံးဟိုးဟိုးကြော်လာတော့တာပဲမိခင်ဖြစ်သူကျမ်းမာရေးမကောင်းတာကိုအင်းကွက်နဲ့ကုထားတာညောင်ပင်ဘော်ကနေပျောက်ကွယ်သွားတာတေဆုံးသွားပြီလို့အားလုံးကထင်နေချိန်မှာဖျံပေါ်လာတာဒါတွေဟာပုံပြင်တွေလားမဟုတ်ပါဘူးဒါဟာဝိဇ္ဇာလမ်းစဉ်ရဲ့အစဖြိုးခြင်းတွေပါအချိန်တွေကုန်လွန်သွားတော့ငယ်တငယ်ချင်းမောင်ဝိုင်းဟာဘိုးတော်ဦးဝိုင်းဆိုတဲ့အမည်နဲ့နန်းတက်လာတယ်မောင်အောင်ခေါ်ဦးအောင်ရဲ့ကြော်ကြားမှုဟာနန်းတော်အထိရောက်သွားတဲ့အခါဘရင်ဖြစ်နေတဲ့မောင်ဝိုင်းဟာစိုးရိမ်စိတ်တွေဝင်လာတယ်ဒီလူဟာငါထီးနှန်းကိုလူယူမလားဆိုတဲ့တန်တရားနဲ့ဖမ်းဆီးဖို့အမိန့်ထုတ်ခဲ့တယ်နန်းတော်ထဲမှာဦးအောင်ကိုတတ်ဖို့ကြိုးစားခဲ့ပုံတွေကတော့ရင်သက်ရှူမိုးစရာပဲဗျာကြိုးကွင်းဆွတ်တတ်တယ်ကြိုးတွေပြတ်ကြတယ်မြေမြုပ်တတ်တယ်မြေကြီးထဲကနေအတန်ထွက်လာတယ်တစ်ခေါင်းထဲထဲ့မီးရှူတယ်မီးထဲကနေဦးအောင်ကဘရင်နောက်မှာပြုံးပြုံးကြီးရပ်နေတယ်နောက်ဆုံးတော့ဦးအောင်ကဘရင်ရှေ့မှာဝါတလုံးကိုရေးပြလိုက်တယ်ဘရင်ကဖြက်လီဝါတွေကပွားလီပဲနန်းတော်တစ်ခုလုံးဦးအောင်ရဲ့ကိုပွားတွေနဲ့ပြည့်သွားတဲ့အခါမှာဘရင်ဟာမှားမှန်းတီးပြီးတောင်းပန်ခဲ့ရတယ်ဒါဟာပထမန်ဘိုးဘိုးအောင်ဆိုပြီးတမိုင်းတွင်ကြံရက်ခဲ့တဲ့အဖြစ်ပြက်ပေါ့ဘိုးဘိုးအောင်ရဲ့နောက်မှာကျွန်တော်တို့မြန်မာပြည်မှာထပ်ပြီးထင်ရှားလာတာကတော့အဘဘိုးမင်ဟောင်ပါ1952ခုနှစ်လောက်မှာပုပ္ပါတောင်ပေါ်မှာတရင်သုံးခဲ့တဲ့အဘဟာအနေထိုင်အလွန်ရှိုးရှင်းတယ်တိုက်ပုံဆွက်ကျဲနဲ့ပစုတ်ကွက်ကိုဝတ်တယ်စကားပြောရင်ပြက်ပြက်သားသားပြောတတ်တယ်အဘဟာတဘဝကဥက္ကလပမင်းကြီးခစ်ခဲ့ဘူးတယ်လို့ဆိုကြတယ်အဘရဲ့ဘဝဟောင်းတွေကလည်းမနှဲဘူးဗျာလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကအဘဟာအာဇိတာအမည်ရှိတော့အညာဒရယဟန်ငယ်တပါးဖြစ်ခဲ့ဘူးတယ်လို့ဆိုတယ်နောက်တစ်ခါတွင်ဒီယဟန်ဟာတင်ငန်းဝတ်မှရတဲ့ဝတ်ကိုပြောင်းလဲကတောထတော်မူခဲ့ပြီးဒီပြဆက်ခုရှိသောရှင်ရတဲ့ကြီးဖြစ်လာခဲ့တယ်လို့ဆိုပါတယ်ရွှေတကုံစေတီတော်မြတ်ကြီးရဲ့တာယကာတကြားမင်းနဲ့မေတော်မေလမှုတို့ရဲ့သားတော်ဥက္ကလာပါမင်းကြီးဟာလည်းအဘရဲ့ဘဝဟောင်းတစ်ခုဖြစ်ခဲ့ပါတယ်အဲ့ဒီဘဝမှာယခုခေတ်စံဇက်ပိုင်ရှင်ဥပါဦးဟာအဘဤသားတော်မင်းနန္ဒာမင်းသားဖြစ်ခဲ့ပြီးရှင်မွေနုံးနဲ့မင်းနန္ဒာဇလန်းဟာလည်းမြပါပြည်သူတွေကြားမှာအလွန်ပဲထင်ရှားပါတယ်ပကံခေတ်ဥကာလသာသနာပြုရာမှာအလွန်ထင်ရှားလေရှင်အရဟံဆရာတော်ကြီးဟာလည်းအဘဤဘဝဟောင်းပုံရိပ်တစ်ခုဖြစ်တယ်လို့ဆိုကြပါတယ်မုံမယင်ကြီးမကြီးရှင်စောဘူးရဲ့တမတ်တော်ဖြစ်တဲ့ဘဂူဟန္တာဝရီမုံမယင်ဓမ္မစီရီမင်းဟာလည်းအဘဤဘဝဟောင်းတစ်ခုဖြစ်တယ်လို့ဆိုပါတယ်အလောင်းမယားဤမြစ်ဘာကြီးတော်ဘုရားဤသားတော်ဖြစ်တဲ့
စัจ जा မင်းဟာလေအဘဘိုးမင်းကောင်းဤဘဝဟောင်းပုံရိပ်တစ်ခုဖြစ်တယ်လို့ဖော်ပြထားပါတယ်အဘဘိုးမင်းကောင်းဟာဘဝအဆက်အဆက်မှာထင်ရှားတဲ့ပုဂ္ဂိုလ်ကြီးများအဖြစ်ကျင်းလည်ခဲ့ပြီးယခုဘဝမှာဆိုရင်တော့အဘဘိုးမင်းကောင်းအဖြစ်ထွေးရက်ပေါဝိစာတစ်ပါးဖြစ်လာကသာသနာပြုလုပ်ငန်းများကိုဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်အဘဟာမကောင်းသူကိုပယ်ကောင်းသူကိုကယ်တဲ့နေရာမှာအလွန်နမဲကြီးပြီးစိတ်ထားဖြောင့်မတ်သူတွေကိုအထူးဆောင်ရှောက်တတ်ပါတယ်အဘဘိုးမင်းကောင်ရဲ့ထူးခြားချက်တစ်ခုကဓာတ်ပုံရိုက်ရင်မထင်တာပါဆန်ဆက်ပိုင်ရှင်ဥပဦးရဲ့ကင်မရာမှာပဲအဘကသူ့ရဲ့ပုံကိုထင်ခွင့်ပေးခဲ့ပါတယ်တခြားသူတွေရိုက်သမျှမှာတော့ negative မှာဘာပုံမှမပေါ်ဘူးတဲ့ဗျာဒါတွေဟာအဘရဲ့မဟိတိတကောတွေပေါ့ဒါပေမဲ့ကျွန်တော်တို့အဘတွေကိုကြည်ညိုကြတဲ့အခါတကောတစ်ခုတည်းကိုပဲကြည့်ရမှာမဟုတ်ဘူးအဘပေးခဲ့တဲ့တရားတွေကိုနှလုံးသွင်းရမယ်အဘရဲ့ဆုံးမစာ၉ချက်ကိုမှတ်မိကြသေးရဲ့လားအဘရဲ့ဆုံးမစာ၉ချက်ဟာဘဝရဲ့အနိစ္စဒုက္ခအနတ္တသဘောတရားတွေကိုအရှင်းဆုံးနဲ့အထိမိဆုံးဖော်ပြထားတာပဲဖြစ်ပါတယ်အခုအဘရဲ့ဆုံးမစကားတွေကိုတစ်ချက်ချင်းကျွန်တော်တို့နှလုံးသွင်းကြည့်အောင်၁ပျက်စီးတိုင်းလင်မပူပင်နစ်မပျက်စီးကခိုင်မြဲပါကဘယ်မှာအနိစ္စရှိမည်နည်းဆိုလိုတာကတော့လောကမှာဘယ်အရာမှမခိုင်မြဲဘူးဆိုတာကိုအဘကသတိပေးနေတာပါပျက်စီးသွားတဲ့အရာတွေအတွက်ပူဆွေးမနေပါနဲ့ဒါဟာသဘာဝတရားရဲ့အနိစ္စလက္ခဏာပါပဲနှစ်ဆင်းရဲကြုံမှုမငြိညူနဲ့ချမ်းသာကြီးတာကြုံနေပါကဘယ်မှာဒုက္ခရှိမည်နည်းတကယ်တော့ဆင်းရဲဒုက္ခဆိုတာကျွန်တော်တို့ကိုသင်ခန်းစာပေးတာပါအခက်ခဲတွေကြုံလာရင်စိတ်မပြတ်ပါနဲ့အဲ့ဒီဆင်းရဲမှုကမှကျွန်တော်တို့ကိုဒုက္ခသစ္စာကိုမြင်အောင်ပြပေးတာပါ၃လှုပ်တိုင်းမဖြစ်စိတ်မညစ်နဲ့ကိုလှုပ်တိုင်းသာဖြစ်နေပါကဘယ်မှာအနက်ကရှိမည်နည်းကိုချစ်ချင်တာတွေမဖြစ်လာတဲ့အခါစိတ်မညစ်ပါနဲ့လောကမှာကိုအလိုအတိုင်းဘာမှမဖြစ်နိုင်ဘူးဆိုတဲ့အစိုးမရတဲ့အနတ္တသဘောကိုအဘကသင်ပေးနေတာပါ၄ပြောတိုင်းမရဒေါမထနဲ့ကိုပြောတိုင်းသာရနေပါကဘယ်မှာအနတ္တရှိမည်နည်းကိုပြောသမျှကိုသူများကမနားထောင်လို့ကိုလိုချင်တာမရလို့စိတ်တိုးเสียမလိုပါဘူးဒါဟာလေကိုမပိုင်တဲ့အနတ္တသဘောပါပဲငါကြံတိုင်းမပေါက်စိတ်မဖောင်နဲ့သင်ကြံတိုင်းတာပြီးမြောက်ပါကဘယ်မှာအနတ္တရှိမည်နည်းအရာဆိုင်တွေပြက်ပြားသွားတဲ့အခါစိတ်ဓာတ်မကြပါနဲ့အရာရာဟာအကြောင်းတရားပေါ်မှာပဲတည်မိနေတာပါကိုယ်စိတ်တိုင်းကြမဖြစ်လာတာဟာအနတ္တတရားရဲ့သက်သေပဲပေါ့၆အာယုံဟူသည်မြမတောင့်တနဲ့အာယုံတိုင်းသာတောင့်တပါကဘယ်မှာလောဘဆုံးမည်နည်းမြင်သည်မြကြားသည်မြအာယုံတော့ကိုလိုက်မနေပါနဲ့လိုချင်တက်မှတ်မှုလောဘဆိုတာအဆုံးမရှိနိုင်ပါဘူးခုနှစ်အရာရာမျိုးစိတ်မဆိုးနှင့်နေရာတိုင်းသာစိတ်ဆိုးပါကဘယ်မှာဒေါသဆုံးမည်နည်းစိတ်တိုးစရာတွေဘလောက်ကြုံကြုံတီးခံပါဒေါသဆိုတာမီးလို့ကိုပြန်လောင်ကျွမ်းစေတာတည်းမဟုတ်လားရှစ်တိညာမလိုက်တင်မမိုက်နဲ့တိညာမရမိုက်နေပါကဘယ်မှာမောဟဆုံးမည်နည်းအမှားနဲ့အမှန်ကိုခွဲခြားနိုင်တဲ့အတိညာရှိဖို့ကြိုးစားပါအမှောင်ထဲမှာလမ်းမားမနေပါနဲ့ကိုဗုဒ္ဓတရားမေ့မထားနှင့်စိုးမတိုင်းသာကြင့်ကြံပါကဘယ်မှာနိဗ္ဗာန်ဝေးမည်နည်းအရေးကြီးဆုံးကတော့မြတ်စွာဘုရားရဲ့တရားတော်တွေကိုလက်ကင်ထားဖို့ပါပဲအဘရဲ့စိုးမစားတဲ့အတိုင်းလိုက်နာကြင့်ကြံရင်ငြိမ်းချမ်းရာနိဗ္ဗာန်ဆိုတာမဝေးတော့ပါဘူးအဘဘိုးမင်းကောင်းဟာမကောင်းသူကိုပယ်ကောင်းသူကိုကယ်တဲ့ပုဂ္ဂိုလ်ကြီးပါစိတ်ထားကောင်းပြီးရိုးရာဖြောင့်မတ်သူတွေကိုအငဲစောင့်ရှောက်တတ်ပါတယ်အဘကိုကြည်ညိုကြတဲ့ကျွန်တော်တို့ဟာအဘရဲ့တကိုးတွေကိုပဲအာယုံမဆိုင်ပဲအဘပေးခဲ့တဲ့ဒီတရားတွေကိုနှလုံးသွင်းကျင့်ကြံရင်အေးအေးချမ်းချမ်းသောဘဝကိုတည်ဆောက်နိုင်ကြပါစေခင်ဗျာ
ဒီလိုပုဂ္ဂိုလ်တွေရှိနေသလားမရှိတော့ဘူးလားဆိုတာထက်သူတို့ခြံချခဲ့တဲ့တရားတွေအဆုံးအမတွေကကျွန်တော်တို့ယင်ထဲမှာရှိနေဖို့ကပိုအရေးကြီးပါတယ်မယုံရင်ပုံမြင်လို့ထင်နိုင်ပေမဲ့ယုံကြည်သူတွေအတွက်တော့ဒါဟာတစ္ဆာတရားတွေပါပဲအားလုံးပဲကိုယ်တော်စိတ်ပါကျမ်းမာချမ်းသာကြပါစေသာဓုသာဓုသာဓု